မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်นี่คือไอ้เนี่ยชีเลยแดนกว่าไอ้หมายก้าวเลยมาก้าวเลยก้าวเลยเดมารีมาเมนูหลูตีเชิญตัดได้ดีไซน์ปัญญาชีนี่ปอแล้วก็คิดเงินด้วยพอมีอมินเจ๋อ่ะบ่วะจนอกุซอเยาะยาเนี่ยอวสารดีไซน์นี่ซวยได้คํามายองเรนน่ะยองตอกตายอติกะทาต้องเก็บอืมอารมณ์เลยสรอกจนเดมารีเยาะยาเนี่ยโดมเนี่ยအယောင်ရင်းနာရီရောင်မိုင်းနာရီဝေ့ကြရင်အယောင်တော့တော့တိတ်မှုရဲကြအောင်ကျွန်တော်ထင်ရတော့အသက်မြေပေါ်မှာမူတည်ပြီးတော့ဝေစားရောင်တွေဖွဲ့ချိုက်ဖို့တည်နေလို့ထင်တာပဲဆယ်ကျော်သက်လူငယ်ရဲ့အနေနဲ့တက်ကြွလန်းစံတဲ့ပုံစံအောင်ဆောင်တဲ့ဖက်ရှင်ဒီဇိုင်းမျိုးကိုအဓိကထားပြီးတော့တည်နေတက်ဆတ်ချက်ကနေ23နှစ်ကြာလူငယ်အနေနဲ့ကလည်းကိုစိတ်ကြိုက်ဖက်ရှင်ကိုကိုကိုယ်တိုင်ပြီးထွင်ပြီးဖွဲ့တည်ကိုယ်စိတ်ကြိုက်ဒီဇိုင်းကိုလည်းတီထွင်နိုင်ရမယ်လေကျွန်တော်ကတော့ဗျာသူများဝတ်လို့ live ဝတ်တယ်ဆိုပေမဲ့ပုံသင်နည်းရထဲကလူငယ်ရောယုံထွက်စေချင်တယ်ဟာရောမင်းရဲ့ထင်မြင်ယူဆချက်ကိုငါထောက်ခံတယ်ရောဟိုတလောကဟိုဂျပန်ပြန်လာတဲ့သူငယ်တယောက်ကငါ့ကိုပြောတယ်ကွာအခုဆိုရင်ねဂျပန်နဲ့ကိုရီးယားမှာရှိတဲ့လူငယ်တွေရာတဲ့သူတို့ရဲ့အဝတ်အစားကိုသူတို့ကသူတို့ဒီဇိုင်းထွင်ဝတ်လွန်လို့တနေ့တစ်မြို့မယူနိုင်အောင်ကြည့်ခဲ့ရတယ်ကွာဟုတ်တယ်ဗျာသူတို့နိုင်ငံကလူငယ်တော်တော်များကိုယ်ဒီဇိုင်းကိုယ့်ဘာသာကိုထွင်ပြီးဝတ်ကြတော့ကြည့်ရအမြင်ဆန်းတာပေါ့ဗျာကျွန်တော်ခုနောက်ပိုင်းဆွဲတဲ့ဒီဇိုင်းတွေအကုန်လုံးကလည်းယူရီးယားနဲ့ကိုရီးယားကိုအဓိကအခြေခံထားတာလေယူရိုဒီဇိုင်းတွေကိုလည်းတစ်ခါလေယူပြစ်ပါတယ်အဓိကကတော့ကျွန်တော်ရဲ့ဒီဇိုင်းတွေကဆယ်ကျော်တက်လေးတွေအတွက်အဓိကရည်ရွယ်ပြီးဆွဲတာပေါ့ဗျာအေးမင်းရဲ့ရည်ရွယ်ချက်အတိုင်းလေမင်းရဲ့ဒီဇိုင်းတွေကအခုဆိုရင်ဆယ်ကျော်တက်လူငယ်ကြီးချမ်းအရန်ကိုရေပန်းစားနေပြီကွာအော်ဒါနဲ့ဟိုရှေ့လာထုတ်မဲ့မဂဇင်းအတွက်မင်းရဲ့အဝတ်အစားဒီဇိုင်းကိုမော်ဒယ်ရောမင်းမဝတ်ပြီးတော့ဓာတ်ပုံရိုက်ပြီးအဒီဒါငါ့ကိုမှားလိုက်တယ်ကွာ။ဟဲ့ဒီတစ်ခါရောဓာတ်ပုံရိုက်မနေရအောင်မင်းစိတ်ကြရွေးဦးမှာ။ရွေးမှာပေါ့ဗျာ။ကျွန်တော်နေရာရှာပြရတယ်ဘိုတက်စီကိုဆက်သွက်လိုက်မယ်လေ။ Okay လေ။ဟောဒီဘန်တော့ရိုက်ပြမှာပါနော်။ရိုက်ပြပါလေ။ဒီတရက်နေ့အတွင်းကျွန်တော်နေရာရှာပြရင်ရိုက်ရိုက်မှာပြောလိုက်မယ်လေ။ဟာဘယ်လိုဟုတ်ပြန်တော့မယ်။ဟုတ်ပြီ။ဟောဟုတ်ငေါ့ဒီစားကိုလေးခဏငားလိုက်ပါလားယူပါပါဗျာကျွန်တော်ကိုထက်ကိုပြကြင်လို့တမင်ယူတာဒါဆိုโอเคပဲကျေးဇူးပဲသွားပြီနော်ဓာတ်ပုံရိုက်တဲ့ဒီကမှပြန်ယူလို့
จ้าวันเนี่ยกูไม่อยากดูข้ามไปบ้างทีนี้ยามาไม่พาลูกเดียวเจ้ากูไม่อยากไปคนนี้ไปยามเนี่ยกูไม่อยากเอ็นเดียไล่บุกเราอ่านเลยเราดับหมดยังหมดเลยสาวเปียดอีกคู่ที่หายไปรู้สาวเปียดอะไรเขาเดินคนไหนอ่ะเขาโน่นนี่สาวเปียดจีอ่ะแต่ถ้าเราทุกแง่หมดสารใจเนี่ยผมมีเจ้าบ้านก่อนดีกว่าเยอะไหมสมัยนี้คนเดินขึ้นมาเลยยกบุญสูงแต่ถ้าข้าเราสมัยก็ได้สิพี่บ้านเลยถ้าตัวแต่ข้าเรางัดดับหมดเสียก็ยิ่งมีสิวลากันไม่รีเดี๋ยวเบี้ยสิเราลาแต่ถ้ากูไหนเราสมัยเราจะได้ตาสงอกูไหนเรายောက်ลากันมั้ยเอาล่ะคุณกูแทบบ่ย่อเสียสิคุณโลเคชั่นตั๋วจองไอ้สาวเป็ดนี่นะคุณท่านเนี่ยไม่คิดจะมีตื่นคุณว่าปั้นหมดซะแล้วสิพี่อยากรู้นะอะฉันบาบุญีไปอ่ะมั้ยรู้ป่ะไม่รู้คุณว่าบามันจะทําได้ป่ะไม่เอาหุบล่ะกว่าโอ้ยอกด่าในกอมมาเลียช่อล่ะช่อเลยสิกูเย่ปงซันเนี่ยจูอะไรจริงเนี่ยโชคดีที่มันสอดคือกูก็เลยจริงอ่ะไม่อยากป้องเลยอ่ะนะประมาณนั้นก็ใช่ไม่บาเลยครับพี่อ่ะกูไม่ได้ดูข่าวไปหมดไล่หลังครับกูไม่เนี่ยไม่สวยผิดฉันแล้วกูเนี่ยไม่อยากมูนี่ป่ะไม่เนี่ยไม่อยากมูอยากมูนี่มูนี่มูนี่อยากมูนี่ข้าพี่อ่ะที่ยาวๆอยู่ชาไรอ่ะ
တယောက်နဲ့ငါရက်လုံးတယ်ကိုထက်ဟမ်တနေ့ကကျွန်တော်တွေးခဲ့ရဆိုတော့မင်းကလေးကမင်းဘာလို့ရှောက်ပြောနေတာလဲကွာသူငါလာတဲ့ကမင်းတယောက်နဲ့ရက်နေတာလေအခုမင်းကဘာလို့လိုက်ရတယ်ငါရီရောသူဒီနားမှာရှိပါတယ်ဘယ်ရောက်သွားလဲမသိဘူးငါရောက်ဘာကြောက်ပြောတာလဲကွာငါမင်းပြောတာနဲ့ကြက်သေးလေးတောင်ထားကုန်ပြီရောက်ဘူးဒီမဟုတ်မှလဲဟုတ်ငါတင်လို့မင်းကတရေမှများပြည့်နေလားမသိဘူးကွာဟာတော်တယ်ရောငါရောက်တယ်မလို့နောက်ဆိုမင်းလိုက်ပြဟိုကနှုတ်ယူသွားလိမ့်မယ်ကိုထက်ကလည်းကြာတော်တကယ်လူသားမင်းကလေးပါဟုတ်ကျွန်တော်တင်တော့သူဒီနားမှာရှိအောင်ပါကျွန်တော်တော့ရှာကြည့်အောင်ငါဘူးမတော်မှလည်းကွာမင်းလေဒီနေရာကစိတ်ချောက်ကြစရာကြီးကွာဟိုမင်းလည်းဓာတ်ပုံကြီးရိုက်စရာရှိသေးတယ်မတော်မှလည်းကွာတော့လာလာလာမကွာရောလာမင်းကိုတွေ့ကျင်တယ်လို့ဒီနေရာထိရောက်လာတယ်မင်းကိုစပ်ပြီးပြန်ဆက်မယ်ဒီကိုရှင်မင်းကိုယုံနေစေဘာလို့ကိုနဲ့တွေ့ရင်ထပ်ပြေးလဲမုန်နေမင်းဒီနေ့အားလိုက်ရအားပါလေရေးကြီးကိစ္စမှမရှိဘူးဘာဖြစ်လဲအော်ကွာနောက်လာမဂဇင်းအတွက်လေမျက်နှာဖုံးဒီဇိုင်းကို country ပုံစံလေးလိုချင်လို့ကွာဟိုအဲ့ဒါဓာတ်ပုံအတွက်လေလိုအပ်တဲ့ပစ္စည်းသွားဝယ်မယ်အဲ့ဒါမင်းမှလိုက်ကြည့်ပြီးပို့ပြီးအဆင်ပြေမတင်လို့ရပါတယ်ကျွန်တော်လိုက်ခဲ့ပြီးပါမယ်ကိုတက်အဆင်ပြေရချင်တာဝယ်ခေါ်လိုက်လေဒီမှာအိမ်မှာပဲရှိအဲ့ဒါဆို okay ရအောင်နေကြီးကငါမင်းစီကိုလာခဲ့မယ်ဒါဆိုဒါပဲနော် okay ဖနာလေကံဒီဖနာလေကံဒီအုပ်ချုပ်လေပြလာပြညနေဖုန်းအတွက်အဆင်ပြေနိုင်တယ်လည်းလာဆက်ကြည့်ရအောင်ဘာလုပ်ကြလဲလမ်းတော့ဘယ်ကောမမေဘင်းနဲ့ကိုနဲ့တိုက်ကြချင်တာမှာတော့အဆင်ပြေတယ်ဒါကျွန်တော်ပြောပြောနေရမယ်ခင်ဗျ။ညီမလူလာရင်ဘုရားကလူတယောက်တော့ဘာရှိမလဲ။မင်းတိကျအောင်မင်းရတော့ဘာကြောင့်တရေပြင်းနေမလို့လုပ်မလဲ။ကျမလူပါ။ကျမဘာလို့တရေလို့ထင်ရလဲ။ဟိုညီမကိုလေဟိုတိုက်ပြက်ကြီးနားမှာတွွတ်တွွတ်ပြီးညီမကပျောက်ပျောက်သွားလို့အခုတော့တရေလို့ထင်နေတာ။အကောတော်တော်ရီးရတာပဲ။ကျမအဲ့လောက်တောင်ရဆိုးနေလို့လား။ဟောမဟုတ်ပါဘူး။မင်းတို့ချစ်စရာကောင်းတဲ့မိန်းကလေးတယောက်ကိုတိုက်ပြက်ကြီးနားမှာခဏခဏတွေ့နေတယ်။မင်းဘက်ကစိတ်ဆိုးသွားရဲ့ဆိုရင်ခင်ဗျားတောင်းပါမယ်။ရပါတယ်။ဒီမှာအလောင်းနဲ့စိတ်မဆိုးတော့ဘူး။ဟာ။ဒါမင်းရဲ့ဆိုင်။မင်းရဲ့နာမည်ကသိစရာလိုလို့။လိုလာဘောကမင်းရလေ။ဟိုမင်းနာမည်မသိပဲငါတို့ကမင်းကိုဘလို့ခေါ်မလဲ။ဟိုတရဲမလို့ခေါ်ရမှာ။ဟာ။အဲ့လိုတော့မခေါ်ပါနဲ့။ကျမနာမည်ဇလပြူပါ။မ
င်းကိုတော့စိတ်ဆူသွားတယ်အသေးပွဲကိစ္စလောက်တော့တော့ကျွန်မစိတ်မဆူတော့ပါဘူးအဆုံးမင်းရဲ့ဖုန်းနံပါတ်လေးဟုတ်ပြီအဲ့တော့နည်းနည်းများသွားပြီတင်ဟုတ်သားပြီကွာမင်းကလေဘယ်မင်းကလေးကသူ့ရဲ့ဖုန်းနံပါတ်ကိုအလွယ်တကူပေးပါမလဲကွာအခုမှတတိရတယ်အခုမြမရဲ့အခုလေးဟိုအလုပ်ကိစ္စအတွက်အရေးတကြီးဖုန်းတစ်ခေါက်လောက်ဆက်ရှင်လို့ဟုတ်အဲ့ဒါဒီဖုန်းညာဆက်လို့ရမှာမဟုတ်ရပါတယ်ဆက်ပါအကျေသူနော်မြမဖုန်းလိုင်းကတိတ်မကောင်းသလိုပဲအကူကလည်းဒီအလုပ်ကိစ္စအရေးကြီးလို့ဖုန်းကဆက်မအောင်ဖြစ်မှာအခုအဲ့ဒါညီမကတခြားဆက်စရာဖုန်းမရှိဘူးလိုင်းအခုဒီပေါင်းညီမကကျေးဇူးပါလိုင်းဟယ်လိုမနီကိုမင်းလိုချင်တဲ့ဖုန်းနံပါတ်ကမင်းကိုပေးလိုက်ပြီနော်ရှင်ဟုတ်ရောကျေးဇူးပဲဘယ်လိုမျိုးသားတဲ့လူလဲဟုတ်ကဟုတ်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 ကန်ဒီအုတ်ထုကဘယ်လောက်လဲမသိဘူးကန်ဒီဟုတ်ကဲ့ဟာဟိုကျွန်တော်တောင်းမမဟုတ်ဘူးဟိုတင်းမွားပြန်လာတယ်ကျွန်တော်ဟူလီတပူထိတ်ပြောင်လေးဥစုံအောင်ဟဲ့ဟိုမှားလိုက်လို့ကိုလို့တလုံးလောက်ဆိုလို့မင်းကြီးလား၈တောင်းပဲပါအဲ့ဥထုတ်ကဟုတ်ပါ၈တောင်းပဲကျမူလီယာဇီကြီးတော့အနေတူတယ်အခုဟိုဖဏ္ဍာကတက်ကြည့်တော့မနော်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟယ်လိုဆက်လက်ကြပါဟုတ်ပါတယ်အခုဆက်လာမှာပါမိုးနေပါဒီချိန်မှာဆက်လက်ဆက်လက်ဖြစ်ရတန်လေးကိုကြားချင်တော့ပြီးတော့ချားချင်းနေဆက်နေရင်အခုလိုမျိုးအေးအေးဆေးပြောလို့ရမယ်လို့မထင်တော့ပါပြောရစရာရှိလို့မင်းစရာရှိလို့ပါနေ့လျာဆိုင်မှာတွေ့လိုက်တာဘာတူလဲဆက်လက်ဖြစ်ကိုကြည့်ရအဲ့လိုတော်တော်ကြောက်နေပုံရတယ်တွေ့ဘူးကွာချောချာလေးနဲ့ရင်းနှီးနေတာအကြိုက်ဘူးအဲအကြောင်းကိုကိုရှိမှမအားမလို့ဆက်ပြောဆက်လက်ပြရကိုအဲ့တော့ဒီကြောက်စရာလို့လားကြောက်တာပေါ့တို့ကမောင်နှမနှစ်ယောက်ပဲရှိတာတို့ဆယ်တန်းနှစ်တော့ကမိဘတွေကအက်ဆီဒန့်ဖြစ်ပြီးဆုံးသွားတယ်ကွာတို့ဘောမှာမိဘလိုပါပဲဒါနဲ့ဆလပ်ဖြူရကိုနာမယ။ကိုအီဂရစ်ပါ။ကိုအီဂရစ်နဲ့ကိုမိတ်ဆက်ပြီးလို့ရမှာ။ကိုကိုအကြောင်းမသိသေးလို့မိုးနေဒီစကားကိုပြောထွက်တာ။ကိုကိုကတိတ်ဒေါသကြီးတာ။လက်တံလည်းပြောင်းနေ။ဖြစ်နိုင်ရင်မိုးနေတို့ကိုထပ်ပြီးမဆက်သွဲပါနဲ့။ကိုကိုတိသွားရင်မလွယ်ဘူး။ဒါပဲနော်။ဆက်လက်
သွားမှာဝယ်စရာလည်းရှိလို့ပါဒါဆိုကိုလည်းလိုက်ပို့ပေးမယ်မလိုက်ပါနဲ့တော်ကြာကိုကိုတွေ့သွားလို့ရှင်အားလုံးဒုက္ခရောက်ကုန်လိမ့်မယ်ကိုမကြောက်တတ်ပါဟာဒုက္ခပါပဲကိုယ်တော့တော့ကမဟုတ်ပါဘူး။ကိုမေရွန်တွေ့ရရင်ပြောတယ်။ဟော။ကိုမေရွန်မေးစရာတခုရှိသေးတယ်။မင်းကိုယ်နဲ့စတွေ့ရနေတော့ဘာလို့ဒီနေရာမှာတယောက်တည်းမဟုတ်လဲ။အဲ့တော့ကိုကိုဆုံးလို့ဝမ်းနေလား။စူယုံလေးလောက်နဲ့အလာတော့မိုးတာပေါ့အဲ့ဒီတော့ကတငယ်ချင်းတွေလျှောက်လဲကိုချိန်ထားတာကိုကမလွတ်လို့လေပြီးတော့တငယ်ချင်းတွေလည်းပြောလိုက်တယ်နောက်ဘယ်တော့မှလာမဖို့နဲ့ဒီနေရာကိုမင်းတယောက်တည်းလာတာမင်းကိုမှမပြောဒီနေရာကိုကိုမှမသိရဒီနေရာလေးကတိုးစင်းညစ်တိုင်းလာငုံနေကြနေရတယ်မင်းစိတ်ညစ်တယ်ဆိုတော့ဒီနေရာကိုတောက်တယ်မလားပါလဲ။မင်းတို့ရဲ့။သူများကိုပဲစိတ်ပူနေပါနဲ့။ကို့အန်ရလည်းကို့တတိထောင်။ဖြစ်နိုင်ရင်ကိုကိုနဲ့ဝေးဆုံးပါနဲ့ပြပါလား။ကျွန်မတော့ဒီကုဏလေးရဘာလို့လာလဲမင်းမကကိုကိုရှိနေမှတည်ရနေဘာလို့လာတာလဲMm-hmm.
နေ့ပြန်လာစောလာဒီနေ့ဆိုင်မှာကိုကိုရှိနေမှတည်ရနဲ့ဘာလို့ဝင်လာလဲမင်းကိုတွေ့ကြလို့ရှင်သက်ရဲတင်းလို့နေကိုကိုမရိပ်မိလို့တာပေါ့သူသာသိသွားလို့ရှင်ရှင်အဲ့ညံမှာဆွဲထိုးခံရမှာမင်းကိုလည်းတံပြောင်းနေစာကိုသိပါတယ်ဒါမဲ့ဘယ်လိုလုပ်မလဲကိုရဲ့ခြေလန်းနေအကုန်လုံးကမင်းစီကိုပဲဥတီနေကောင်မလားဆိုင်မှာကြာနေတဲ့မင်းကသင်္ကာမကင်းဖြစ်နေမင်းကငန်းချမကိုကတ်ချင်ငါးဆိုင်ဦးလာနေဒီမှာနောက်ဆိုဘယ်တော့မှဆိုင်မလာနဲ့ကိုအီဂရစ်အနေနဲ့ဇလတ်ဖြူပေါ်ထိန်ချုပ်တာသိကိုတော့ကင်းမနေမင်းရမြန်လာကဲဘာလို့လဲဘာမလုပ်ပါနဲ့ရောမင်းတော့တိဟပ်ပေါ်လာဒီကောင်ငါမသိပဲမြို့လိုက်တော့ကြာ။ဒီမှာစာမစမ်းဘူး။ဒီကောင်ပါ့။ဟမ်။ဝိထားတဲ့ဇာတ်မော်ဒယ်လိုလိုပါလိုလိုနဲ့။ဟမ်။သူဒီဇိုင်းနာပဲနေလိုလိုပြီ။ဟေး။နေလဲတက်တက်တည်းထား။ဒီလိုကောင်မျိုးစိတ်ကူးနေတာမစင်းစားနဲ့။ငါနေ့ကိုဆရာဝန်ဖြစ်ဖြစ်အင်ဂျင်နီယာဖြစ်ဖြစ်အဲ့လိုပညာတတ်ဖို့နဲ့တဘောတူနေတယ်။ဒါတော့ပတ်ဆံရှိအောင်ပါနော်။တာမန်စင်းအောင်နဲ့ဇာမကန်နဲ့ဒီမှာတတိရရ။ကိုကလည်းညီမလေးကတော့ကိုတကယ်မချစ်တတ်သူနဲ့လက်မထပ်နိုင်ပါဘူး။ဘဝတစ်ခုကိုတိဆောက်တဲ့အခါမှာတယောက်ကိုတယောက်တကယ်ချစ်ဖို့ကတော့အဓိကပါ။ညီမမဟုတ်သေးဘူးလား။အေးငါတဘောမတူဘဲနဲ့ဘဒုမှတွဲဖို့နဲ့မစင်းစားနဲ့။တို့မမောင်းလိုက်မမောင်းမမောင်းမုန်းနေတို့ကြောင့်အခုလို့ထိုးခံရတာတို့စိတ်မကောင်းပါဘူးမုန်းနေအစင်ရောပြည့်ရဲ့လားယတန်ရာရောရှိသေးလားဘင်းကိုလည်းပြည့်စိတ်နေဆိုတို့မုန်းနေကိုလာတွေ့ချင်ပါတယ်ဒါမဲ့မင်းစီကိုလာရင်ကိုကိုတိသွားမှလည်းစိုးရသေးတယ်လို့စပ်ပြီးရယ်စာအုပ်ချက်ပြတာ။အဲဒီစာအုပ်ချက်ကြီးကနေနေတယ်နော်။အဲ့မှာတို့အဆင်ပြေလာခဲ့ပါမယ်။လာကနေကြရင်ဖုန်းဆက်လိုက်မယ်နော်။အဆုံကိုစောင့်နေတယ်နော်။ဒါပဲနော်။เนี่ยဆိုရင်ทําไมไม่ซ่าเลยซ้ําปิดตรงต่อไปเนี่ยဆိုရင်เนี่ยไก่แกจะเสร็จต่อไปแล้วมูเนี่ยมีบ้าเลยอ่ะไม่มีอยู่ล่ะกูเนี่ยมีบ้าเลยอ่ะดีมาม่าไม่ใช่อ่ะกูอ่ะมีจีน่านี่ค่ะดีมาเดียวเท่านั้นนี่อ้าวทําไมซ่าเหรอกูอ่ะกูฉะปิดไปแล้วซ่าอ่ะแต่คาลีเจ้าก็เลยเปลี่ยนมาไว้ไว้ซ่าเลยนะเนี่ยมันก็ผิดတော့ดูสุ
ဒီလိုပဲပေါ့ကိုကူကိုပဲပြုစုရအောင်ပေါ့ခုလိုမိုးနေတရားရသွားတာတို့ကြောင့်ပါတို့မိုးနေတောင်းပန်ပါတယ်နော်မလိုပါဘူးမင်းကိုချစ်မိမှာတော့မင်းနဲ့ပတ်သက်လာလို့မင်းဘလို့ဒုက္ခမျိုးမဆုံးကိုခံနိုင်ရှိရမှာကိုကောမကြောက်ဘူးကိုရေကုရတဲ့တံပြောင်းနေဆိုတာကိုသိပါတယ်ဒါပေမဲ့ဘယ်လိုလုပ်မလဲမင်းကိုချစ်တဲ့ချစ်တယ်ကိုဒါစီလို့မှမရဘူးမင်းလည်းကိုကိုချစ်တယ်ဘယ်လိုချစ်တယ်လို့ပြောလို့မင်းကိုမချစ်ဘဲနဲ့တော့ဒီကိုစီလို့လာပါမင်းကိုချစ်မိလို့တရားရဝရောက်ချလေးအများကြီးပါသူတို့စီရောဒီပုလို့ပါဘာလို့ဒီမှာရှိတဲ့ပစ္စည်းတွေအကုန်လုံးယူသွားတယ်ပြင်တိုက်ထားတယ်ရွှေသွားအဲ့ရွှေသွားတော့ပားရိုက်ပြီးတော့ချုပ်ယူသွားတာဒီဘွားမှာဝင်နိုင်စားနိုင်နေနိုင်တာဆိုလို့ချစ်ဥပြီးနေမယ်ကျမအပြိုကြီးဆိုပေမဲ့ကို့ပစ္စည်းကိုထိထိသိမ်းသိမ်းနေတတ်ပါလေအရှင်ကြီးပဲအရှင်ကြီးပဲဟောတော့ရှိတယ်ရှိတာပဲနဲ့ရှိရှိရှိအာမေနဒီပစ္စည်းဘလောက်တော့ရှိရဆိုတော့ငါသိရတော့ဟမ်ကဲလေဝန်ကြည့်လာလေ။ဆက်ကြည့်လာလေ။အော်မလိမ္မောဗျာ။ဘုရားသူမိုးချိုးပြစ်တဲ့မြန်မာနဲ့ညာ။သူ့တော့တက်လို့ရော်လေ။သူကဟုတ်လို့ပြုံးပြုံးအသက်ခံနေ။ချစ်တရလေငါ့ကိုချစ်ရဲ့ချစ်ရဲ့။ဘူးတော့ဖတ်တာဖြစ်သွားတယ မင်းစလက်ပြူကိုသိချင်မှငါသိပါတယ်ဒါမှမဟုတ်ဒီကိစ္စတော့ထားပြစ်တယ်တန်းနိုင်ပါတန်းနိုင်မင်းတို့ရင်မကြည့်ရတော့ဘူးသူ့ကိုယ်ကြီးကမလွယ်ဘူးကျွန်တော်သိပါတယ်ခင်ဗျာဒါမှကျွန်တော်တို့ရောစုံနေကြနေရတယ်ဘာသူ့ကိုယ်သိတယ်ဘာပဲဖြစ်ဖြစ်ကွာတတိနဲ့နေတော့မင်းအတွက်ပုံပြီးစိတ်ချရတာပေါ့ကွာ
哦呀，嗯，今天没去那边嘛？今天到那边去不能住了呀？楼里来找小明了，就是，我这边来了。刚来，刚来，刚来。楼过来就是，多老了，生意好呀。你那边有没有？啊，哥哥，你为了新装的公司来，对吧？给到你。就寄米块来说，把那上班办了。六八卦，没过节不如拉别样吧。过段那上的苦，但不喜欢。就嘞，我不知道。真的骂他一呢，把我那样留下，前面养老子没谁敢留端的，哟，你都不骗，你把研究嘛？这个来着，就那样的呀，不也嘛？呀，没我爸妈生意比你，地基上我楼房没进来过，也是他们阿姑来担家管。哦，阿刘没来管来着，上班干的妈来洗下来的。爸，没没干妈的，呀，没让爸妈给留的。没有多的老人呢啊，都你妈没表讲给他们活不掉，这边没事的话，这边没有垃圾的。这边就没有多垃圾的，民工嘛，压了也占压也都不叫压他了啊。我这干的呀，除了一年一年出了名了的嘛。哪里兄弟哥？小木呢？明路也热闹，一单一单的都来的。我后面不会都快要的。
मोनी ने टूले सला पी थो मा मोनी तो मैं लाई पार न ညီမစီတာ။ ညီမမင်းကိုခဏတွေးတယ်။တော်။အဲ့တော့မင်းအဟုတ်ကြီးထင်နေရအောင်။ဒါစလပ်ချင်တဲ့ပြည်ကြောကြီး။ညီမမင်းဆိုင်ရာရှာမယ်ဆိုတာသိလို့ဆိုင်ကတော့မလာတော့ဘူး။သူ့တော်ရင်ရှိတဲ့နေကိုအလဲသွားတယ်။မင်းကျွန်တော်လိန်နေမှာမဟုတ်လား။သူကျွန်တော်တကယ်ချစ်ခဲ့တယ်ဆိုတာ เอลี่เมนแบกก็ไม่ยอมจีนายออกผิดนี่มาတော့งาเปียตัดติจ้างานญมามาฉิดตุชื่อดิงาโกไรตบอดูโลขึ้นอยู่ดาเอตุฉิดตุก็ล้อเซนနိုင်ငံเจ้ามาจองตัวตัดตุฉิดตุไม่ใช่ไอ้เฉิงไคไม่รู้ขนาดนี้ใส่ใหญ่เผ็ดน่ะจนไม่ยอมอูเปียเอตอกาวมาเลยกองเว้ยกว่าเอลี่ไม่ยอมอูตัดติจ้า ดีไซเนอร์มูนี่ตีเลยดีไซเนอร์มูนี่ทำไมไม่รู้จะเอาเลยฮะดูรถเขาอ่ะเหมือนกูมาอ่ะจ้ะดีไซเนอร์มูนี่สุดอ่ะเอ็งนะกูบอกถ้าดีไซเนอร์ดีไซเนอร์อะไรวะโมเรนจ้ะนี่บอกตอนนี้อะไรบ้างเนี่ยตู้ซวยอะไรดีไซเนอร์เด้อเด้ดีไซเนอร์อ้าล่ะ ตู้ดีไซน์นี่ด้วยอ๋อไม้เด็กกว่าตู้ไอเดียตลอดติดตาเว้ยเปียอย่างนี้ไปสัดท่าเลยตลอดทุจ้าเลยฮะถูกต้องนี่จ้ะนี่กูพ่นมาใส่มาตู้ดีไซน์เองนี่ตีนได้เลยเหรอนี่อ่อมมีมาจิ้งสิอืมงาละไอ้โหลไปต้วยมิได้ฮะตู้นั้นงาปูปองไล่โลษิงงาโลจินแน่ใส่ไปพ่นเลยอ่ะมาตีจ้าเลยเอ้นี่นูใส่ตาพ่นมิโลษิงงาเหรอเลยนี่นูดีไซน์ซวยท่าเองอยู่แบบเว้ยๆดอกมั้ยฮะ
ော်ဒါမှမဟုတ်ငါ့တော့နေဈေးလျှော့ပေးရမယ်နော်စူပါဒစ်ကောင့်ငါကတ်စတမာကြီးလွတ်ပေးရင်နေကပါဆန်နဲ့ပြန်ပေးရမယ်နေကတော့လေစီးပွားရေးသမားလို့မပြောอ่ะพี่เกลิมาพี่เกลิมาทอดบานเลยคุณนี่งาญีลงแล้วซ้ายหน่อยมาตัดก่อนမင်းကလေးလေငါလဲကြောင်တမင်သက်လောက်တာလားကျမတမင်သက်လောက်တာမဟုတ်ပါဘူးရှင်မတော်တဆဖြစ်သွားတာပါတော်မင်းကဘာမှဆက်ပြီးရှင်းပြမနေနဲ့မင်းကလည်းစကားဆက်မပြောရှင်မင်းပါတမင်လောက်တာမဟုတ်ဆိုအခုလေးမြင်တယ်နောက်နေ့ကျချစ်ချပိတ်လာပြီးရှင်းပြတယ်ကျေးဇူးပါတယ်ဦးကြီးဟောတမင်ဦးမင်းဒီမှာပြီးလာဟောဒီလိုပါပဲမင်းမတန်းနေဒီချတိကမနေ့တိုင်းဒီဆိုင်လာနေကြခုလေးကလည်းမနေ့တိုင်းလာနေကြဆိုတော့မင်းမတန်းနေအခုကျင်းကနော်မိုးနေဦးတော့ဝမ်းသာသွားပြီစကားပြောဖို့ဆိုပြီးဆိုင်ထဲဝင်သွားငါတို့လှမ်းပြီးအောင်ရှင်းပြလိုက်တယ်အားအားလေးသွားငောင်းမရှင်းပြရဲမျက်နှာအခွဲသွားတယ်ဒီမမြင်လို့ဖြစ်မှာပေါ့ဟာမင်းနဲ့ဟာငါပြုံးပြတာတိတိနဲ့တမင်ကိုမျက်နှာထွေသွားတာလူစင်းစားကြည့်လေဟာငါလည်းအရန်တက်တာပေါ့အဲ့ဒါနဲ့လေငါအမြင်ကက်ကက်နဲ့လေ PK ကိုတောက်နေလိုက်ဟွန်းသူလဲလေငါပြေခဲ့တဲ့ညတော်တော်တဲသွားတယ်အာသူပြန်ကန်တိလေငါခုံဆွဲပြီးထားလိုက်ကောအဲ့မှာငါခုံနဲ့သူ့ချောင်းနဲ့ညီပြီးတခါလေးလဲပါလေရောဟမ်နင်တမင်လောက်လိုက်တာလားဟောတမင်မလောက်ပါဘူးဟဲဒါမဲ့ तू ကလေငါတမင်တက်တက်လောက်တယ်ထင်ပြီးတော့တော်တော်တင်းသွားတယ်ဟာဟောနင်ကလေဟာကျမနာမည်နေရီတာပါကွန်ဘိုးနေကိုဒီဇိုင်နာမန်းသိလို့မိတ်ဆက်တာပါဆိုပြောလိုက်တာမဟုတ်ငါလည်းပြောမလို့ပဲ तू ကမာနာဆွဆွကြီးနေပြဿနာဖြစ်ဖြစ်သွားတယ်အဲ့အဆင်ကိုမရောက်လိုက်ဒါပေမဲ့ငါနောက်တစ်ခါအဲ့ဆိုင်ထက်သွားမယ်ဆိုလို့ရှင် तू နဲ့တွေ့နိုင်ပြီရယ်ဘာဖြစ်လို့လဲအဲ့ဆိုင်က तू ထိုင်နေကြဆိုင်လေဟောနင်းဖြစ်ကလည်းဟာတက္ကသိုလ်မှာအကြောင်းသူကြောင်းသားချင်းချင်းလေခင်ဖို့ကြိုးစားတာကြာနေတာပဲတခါတည်းကြာတော့လေလေအဲ့လိုမျိုးအဖြစ်မျိုးလေးရာပြောဖို့ကောင်းတယ်လို့ထင်တယ်။မှန်လေ။ပြောပါအနေပြောရင်ပြီးတာပဲနော်
ားဟုတ်ပါရဲ့မိုးနေပြောနေတာပါအော်အမမနေ့ကတော့မရတော့ဘူးအမရမရဲ့ဒီဇိုင်းတွေကလည်းနည်းနည်းဟိုလက်ဝင်နေတယ်လုပ်ပေးရတယ်ဟုတ်တပတ်ကတော့မှအဆင်ပြေမှာမဟုတ်ဘူးဘာမှမရရှိမှကျွန်တော်ပြောတာကြီးရှိနေပြီပါဒါကြောင့်ဒီပါတယ်နော်အမတော့တပတ်ခါလိုက်တော့ရအောင်လို့ပြောပါနော်ဟုတ်ကဲ့ပါကျွန်တော်အဲ့ဒါရရနေမှဆိုဖုန်းနဲ့ဆက်ပြီးဟုတ်ကဲ့ကျေးဇူးပါဘာဘာလို့ကထပ်ပေးအောင်လို့လဲအချက်မလွဲပါနဲ့ဒီမှာကျွန်တော်နေနေတဲ့အရေးကြီးတဲ့ပုံစံအားကျွန်တော်လည်းဒီကလေးကိုကျွန်တော်လည်းအားမလာတော့ကတော့ကစီနာကြီးတော့ဟိုတခါတော့ခေါ်သွားအာနေရတဲ့ဟာဖုန်းနံပါတ်လည်းပဲဖြစ်နေမှာတောင်းလိုက်တာမဟုတ်ဘူးဖုန်းနံပါတ်ဖုန်းနံပါတ်ဆိုလို့ဟိုတနေ့ကငါနေစီဆက်တဲ့ဖုန်းနံပါတ်နေမှာရှိသေးလားဟာတချို့လောက်ရှာပေးစမှာလေအဲ့ဒါဘာလို့မို့လဲအဲ့ဒါမိုးနေရဲ့ဖုန်းအဲ့ဒီကငါနေစီကိုမိုးနေရဲ့ဖုန်းနဲ့ဆက်လိုက်တာတကယ်အေးဟာမရှာရှာရှိသေးတယ်ကွာခဏချလိုက်လားဟဲ့ဒီရဒီရမှာအချင်းကြီးရလေဟုတ်လားဒီမလေးအော်အေးဟုတ်တာပဲဟယ်လိုအော်ဟယ်လိုမိုးနေနဲ့ပြောချင်လို့ပါရှင်ဟုတ်ပါတယ်မိုးနေပါပြောပါအော်မိုးနေလားဟိုတို့အမှတ်မိလားတို့ဘာလို့လဲမင်းထင်လဲတို့မထင်လောကီစားနဲ့ဆက်တာမဟုတ်ဘူးဆိုရင်ဘယ်ပုံစံလဲဟာရှင်တော်ကြီးကျယ်တာပဲပြန်ဆက်လေပြန်ဆက်ဟာမပါဝါအော့ဖ်လိုက်ပြီတော့ဟမ်သူဘယ်သူဆိုတာလဲသိတယ်သူဖုန်းနံပါတ်လည်းငါတို့မှာရှိတယ်အဲ့တော့နေဘာမှပူမနေနဲ့သူ့လိပ်ဆောင်ကမရအောင်စုံစမ်းပေးမယ်ကဲဟဲ့သူ့လိပ်ဆောင်ရတော့ငါဘာလုပ်ရမှာလဲဟာနင်းရလဲကျမနေရီတာပါကျမတို့လေဝတ်စုံတစုံစာဒီဇိုင်းလေးဆွဲပေးပါစေဝေရောလိုက်ပေါ့ဟာYeah, Lee.
ကျမနာမည်နရီတာပါရှင်ဒီဇိုင်နာမိုးနေဆိုတာကျမသိတယ်ကျမကစီမူမှာကြောင်းတက်ပြီးတော့ပြန်လာတာလေရှင့်ဟိုမဂ္ဂဇင်းတွေထဲမှာမြင်မှုထားလို့ဒီဇိုင်နာမိုးနေဆိုတာကျမသိတာကျမလေရှင်ထွန်းထားတဲ့ဒီဇိုင်းမျိုးအရမ်းသဘောကျတာကျမကမြန်မာပြည်မှာ fashion site ဖွင့်ပြီးကိုယ်ပိုင်ဒီဇိုင်းတွေကိုကျမဆိုင်မှာတည်ထောင်တင်နေတာကျမရှင်ဒီဇိုင်းတွေသဘောကျလို့ရှင်နဲ့ရင်းနှီးချင်ခဲ့ရပါရှင်အရမ်းမာနာကြီးရပဲနော်မိမတွေကိုဘာဖြစ်လို့အဲ့လောက်ထိမုန်းနေရတာလဲကျမရှင်ကိုခင်ညင်ပါတယ်ကျမရဲ့ကမ်းလှမ်းချက်တွေကိုရှင်လက်ခံတယ်ဆိုလို့ရှင်ကျမစီဖုန်းပြန်ဆက်လိုက်နော်ကျမရဲ့ဖုန်းနံပါတ်ကဟာသူ့စီတော့နောက်ဆုံးချိန်တိုင်းပြထည့်လိုက်တာပဲဒီစီဖုန်းတွေပဲမဆက်တော့ဘူးလို့မဆက်တော့ပြီပြီပေါ့ဟာသူကပြန်ပြီးမဆက်ပဲလို့ဆိုလို့ရှင်ဘာလဲသူ့ကိုထပ်ပြီးပတ်သက်ရှာဘာကြောင့်မှမရှိတော့ဘူးဟေးဟေးမုန်းနေရေဖုန်းကဟမ်ကျန်စက်တယ်မဆိုးဟယ်လိုအော်ဟုတ်ပါရဲ့ရှင်အော်ဟိုရှာပါရဲ့ဒီကလည်းလိန်ဟိုကနေပြန်လာတာတိတ်မကြသေးဘူးဆိုတော့ဘာမှလုပ်စရာမရှိဘူးကိုမုန်းနေအဆင်ပြေမဲ့ချိန်ကပြောပါဒီရှာရလေဟိုအချိန်နဲ့နေရာကိုကိုမုန်းနေစိတ်လောက်အတိအကျပြောပေးပါလားကဲတားခဲ့ပါမယ်နေရဟိုနစ်ဆိုင်အတွက်တော်ညာရအောင်လေကိုမိုးနေရဲ့fashion အင်းဒီဇိုင်းနေနဲ့လေဟိုနည်းနည်းအောင်အတူဝစ်ပြီးတော့ဓာတ်ပုံတွဲရိုက်လိုက်ဟာဟိုပြီးရင်ငါးတကယ်ရင်းမဂ္ဂဇင်းရဲ့ fashion ကဏ္ဍမှာထည့်လိုက်မယ်ဆိုလူစိတ်ဝင်စားမှာသိကြတယ်နော်ဖြစ်ပါမလားငါအဲ့လိုပုံစံမျိုးတစ်ခါမှမမြင်ရဘူးဟာနင်းရဖြစ်ပါတယ်ဟာနင်းတစ်ထောက်ချိုးတယ်ဥစ္စာဘာလဲဟုတ်တယ်မလားကိုမိုးနေရဆင်ပြေပါတယ်နရီတာရဲ့ပုံစံနဲ့ဆိုရင်ဆင်ပြေနိုင်မှာပါဒီ onary dye fashion ဆိုင်ကိုလည်းအချိန်လိုအတွင်းမှာလုပ်ပြီးပါတော့။ချစ်စုပါပဲနော်။ကျမတို့အခုလိုမျိုးစဉ်းစားပေးရ။ဒါဆိုရင်ဘယ်တော့ဖြစ်မလဲ။ယောက်ျားလေးဒီဇိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်မှအဆင်ပြေရှိပါတယ်။ onary dye အတွက်တော့ကျွန်တော်ထပ်ပြီးဆက်စပ်လိုက်ပါမယ်။ Okay ဗျာ။ဒါဆိုရင်ရှေ့ဘက်ထဲမှာကျွန်တော်စီစဉ်လိုက်မယ်နော်။ဖြစ်တယ်မလား။ရှေ့ဘက်ဆိုတော့ရပါတယ်ဆင်ပြေပါတယ်။ဒီဒီဇိုင်းနဲ့မိုက်ပါတယ်ဒီဘက်ဒီဇိုင်းနဲ့နည်းနည်းလေးဒီမှာပတိလေးမှာအဖြူလေးထပ်ပါမယ်ဒီကောင်ကနော်မင်းကမင်းရောမင်းစင်တာလေးတစ်ခုရှိရမ်းဘာကြီးစားမလို့ခွင့်တောင်းနေရဟိုမင်းရဲ့ကိုယ်ကိုယ်ကိစ္စဖြစ်နေလို့ပါမင်းလေမင်းရအသေးကွဲနေရဆိုนายดาบပြောอ่ะกูแทบပြောอ่ะกูแทเนี่ยแหละดีโลเว้ยสกาแซ่เนี่ยจ้องอยู่นะนายดาเนี่ยสะด้วยกันอ่ะซิไม่เปลี่ยนมวยผิดขึ้นอ่ะใช่จ้องยายมากูก็ကျွန်တော်နေသားကြတော့ပါလေကျွန်တော်ရဲ့စိတ်တွေအကုန်လုံးနှုတ်ထဲမှာနေထားနေတယ်ဟုတ်ပါလေ
တာမှာချစ်သူရှိတာမှန်တမ်းပြောင်းရှုံးပါလားရှုံးပါမှာခုချိန်ထိလေတခါမှကြီးစားမထားဘူးတကယ်မချစ်ဖက်နဲ့လည်းမတွဲချစ်မှာဘူးခုမှဆိုလို့ရှိရင်တကယ်ချင်းနေရအရှမ်းနှိမ့်ကုတ်တာကြီးစားမရှိလို့တဲ့နရီတာကကိုချစ်တဲ့သူနဲ့လက်ထက်တဲ့လူတယောက်တည်းပဲဖြစ်စေချင်တာပြီးတော့အသေးကွဲမှလည်းကြောက်တယ်နရီတာစိတ်ဝင်စားတဲ့ယောက်ျားလေးမတွေ့သေးဘူးရှိတော့ရှိရပေါ့ဒါပေမဲ့ပြောပြပါไอ้จำญามาตัวจ้านเนาะจินหมอกนี่มาชื่อแต่ปิสิเนี่ยอกโลอยู่ว้าแต่เพียงไต่ขาได้หวยว้าไอ้หวยก็တော့ป้าย้ายไปแล้วชุบอยู่ว้าล่ะดีกว่ามาวินไหนซ้าไหนเนไหนน่ะဆိုလို့ชิอู้ไปเนมั้ยจม้าอပြူยี้ဆိုပေမဲ့กูปิสิกูทิ้งๆๆหนีตัดไปเลยฮะชิ้นอยู่แหละชิ้นอยู่แหละเอาโดนๆชิ้นชิ้นๆๆเอาแล้วนี่ปิสิบลาวๆชื่อแล้วสองาติ๊ดเนาะฮะကျေရုံကောင်းကြည့်လာလေတက်ခဲနေတာလေအော်မလိမ်ပါဘုရားဘုရားသူငိုချိုးပြစ်တဲ့မြမနဲ့ညာသူ့တော်တက်လို့ပါလေကျုပ်ကဟုတ်လို့ပြုံးပြုံးအသက်ခံနေရှစ်တိရလေငါ့ကိုကြည့်ရအကြည့်ရခိုးတော့ဖတ်တာဖြစ်သွားတယ Hello, နရီတာလားပြောလေတို့မူနေအတွက်လက်ဆောင်တစ်ခုပို့ထားတယ်အဲ့လကောက်ဖွင့်ချလိုက်ပါခဏလေးနော family name ကိုပြောရလားဟုတ်တယ်ရပါတယ်မင်းပါအတွက်နဲ့ဒီပလင်းလေးကိုပို့လိုက်တာလေအဲ့ဒီပလင်းလေးထဲမှာပါတဲ့ဆက်ကူကောက်လေးထဲမှာစားတချောင်းစီရှိရယ်မိုးနေစိတ်ညစ်တဲ့အခါဖွင့်ပြီးဖတ်ကြည့်ပေါ့ဒီပလင်းနဲ့အကျယ်လေးအတိုင်းမှာစာရေးထားလားဟုတ်တယ်ဒါဆိုမင်းအရင်ပြင်မမှာပေါ့နော်။လယ်လနဲ့တော့ညောင်းတာပေါ့။မင်းပါစိတ်ကူးနဲ့အခုလိုမျိုးလုပ်ရတာ။မိုးနေအတွက်စိတ်သက်သာရရအောင်လို့ပါ။နေမကောင်းလို့ရှင်စိတ်တော့ရမလား။အဲ့လိုပဲစိတ်မကောင်းလို့ရှင်လည်းစိတ်သက်သာရရစေတဲ့စားလေးတွေဖတ်ပြီးကုသရတယ်တဲ့။ဒါပဲနော်။စိတ်နစ်တဲ့အခါကျရင်ဖတ်ကြည့်ပေါ့။မိုးနေတယောက်တော့သူ့အုံဖြစ်သွားတဲ့အတွက်စိတ်တော့ကရောင်းနေပါလေ။တင်းအောင်ဖြစ်တဲ့သူတွေတင်းနာမှာအများရှိမိုးနေရှင်သိတော်တဲ့ဒီဇိုင်နာတယောက်ပါ
ဆင်ချသူအတွက်ထပ်ပြီးမရှာတော့လား။ဆင်ချသူဖြစ်ရမယ့်မိန်းကလေးကအရန်အောင်ကန်ကောင်းပါလား။မုန်နီအချိန်မှန်အိပ်ပါအချိန်မှန်စားပါအချိန်မှန်လုပ်လို့မုန်နီကျမတိတ်တော်တယ်လို့ရှင်းမထင်ဘူးလားနောက်တာပါကျမထင်ရှင်းအဆဆရလားပို့တော်ပါလေမုန်နီရှင်းစိတ်ညစ်တဲ့အခါအားရပါရရှင်းလိုက်ပါဒါမှမဟုတ်ရင်ရှင်စားချင်တာတစ်ခုကိုဗိုက်ဝအောင်စားလိုက်ကျမတော်လေးစိတ်ညစ်လို့ရှင်ခေါင်းဆွဲချင်စက်တွေအားရပါရစားလိုက်တယ်ဆက်လုံးလို့လေးချွေးရောမြေရောထွက်ပြီးစိတ်ညစ်တာကိုပြောက်ကုန်ရောတိတ်ထွက်တာတော့ကောင်းပါရဲ့မုန်းနေရဲ့ဒါပေမဲ့လေကိုကိုကိုနှိမ့်ဆက်တယ်လို့မျိုးတော့ဖြစ်စီချင်မယ်။မုန်နီအရင်ဆိုင်နေလို့ရှိရင်ကျမစီဖုန်းလက်ဆက်လိုက်နော်။ကျမအရောက်လာပြီးတော့ရင်းစရာတွေပြတ်ပြတ်မယ妹妹生日封上来着，啥人买一台？哎，阿公不想生日了。好的，我们来第二个，不认识。Hello， 阿哥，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 ကိုကြောင်ကိုရဲ့နှလုံးခုန်တယ်ပို့ပြီးတော့များလာတယ်ကိုစိုးရင်တခုကစမ်းသပ်မှုတခုနဲ့ကိုခဏတာတော့ချောက်တော့ဘူးနည်းရတော့ချင်နေတာကိုကပြောပြရင်အကောင်မလေးကိုပြန်ချင်လာမင်းကပြောပြမယ်เนาะกูชิมิตัวละเนี่ยโหนี่โทรนอกเนี่ยล่ะไอ้มิงกูก็กระดิไปพี่ตัวไปเนาะพากระดิแหละกูชิดแต่กองมะเลยกูก็เปลี่ยนชิดแล้วก็ปลุกไปซะไม่รู้ว่าเนี่ยไอ้กาเมียตู้สระเอาหน้าทำมาအလားဆက်ရှူမင်းနဲ့ငါလည်းကျွန်မပြောစရာစကားမရှိဘူး
ပြောင်းနေတာဒီတော့မဟုတ်ဘူးကိုတွေ့ခဲ့ပုံမှာဒီလိုမျိုးထိပဲတွေ့ထားပုံကျက်ခဲ့တာဆက်လာရှင်မင်းတို့တန်တန်မာဖိုင်တာနဲ့မိကြီးကလည်းကွင်းပြောင်းသွားတယ်ဟုတ်လားညီမလေးဆိုတကယ်ချစ်တာလားဘာချစ်တာဘာချစ်တာဟမ်အတိတ်ကမရှိစကားငါဆင်းနေတာမပြေးနဲ့ဒီမှာပြောထားတယ်ငါတဘောတူတဲ့လူနဲ့တွဲရမယ်လို့မိကြီးကဖြတ်မှာမဖြတ်ဘူးမဖြတ်နိုင်ဘူးမပြောင်းဟာနေရာမဲ့လူပါဝါငါ့ကိုပြန်ပြောတယ်မင်းဒီကောင်မထမ်းဆိုရင်ငါတို့ရင်ဝန်သွားတောင်းချင်တာသူတွေကိုဒီဘောဟာဒီမလေးတောင်းမှာမလေးဒီမလေးဒီမလေးတို့ချက်ဆိုရင်ပြတ်ပါမယ်နော်ဖုံးစံပြီးပြတ်အဲ့ကောင်ကြီးဖုံးစံဆက်လေကိုအတင်းချင်းကြောက်ပြီးဖြတ်ခိုင်းကြတာလေကိုကိုကျင်းနာဘုန်းနေတို့ဖြတ်ခဲ့ပြီမယ်ကိုကိုမရှိတဲ့အချိန်မှာမိုးနေကိုပြန်ဆက်ပြီးရှင်းပြဖို့သူစူးစမ်းခဲ့ပါတယ်ဒါမဲ့ကိုကိုကတိတ်လေတို့ဟန်ဖုန်းပါဝါပိတ်ပြီးတိမ်းထားခဲ့ပြီးတော့တို့လည်းအိမ်ထဲကအိမ်ကြီးပေးမထွက်တော့ဘူးတို့မိုးနေနဲ့ဝေးသွားတဲ့အခါမှာမိုးနေကိုဘလောက်ချစ်တယ်ဆိုတော့တို့သိခဲ့ရတယ်တလားဆိုတဲ့အချိန်ဟာတို့ငရေရောက်နေတယ်လို့ပါပဲကိုကိုတို့နဲ့ကိုလိုက်မွားရဲ့ပုံပြပြီမိုးနေကိုစိတ်နာအောင်လုပ်ခဲ့တယ်ဆိုတာတို့မနေ့ကမှသိတာဒီပါလို့ကူမကွာတို့အခုမှအပြင်ထွက်ခွင့်ပေးခဲ့တာလေမိုးနေမိုးနေမှာချစ်သူအသိရသွားပြီဆိုမင်းရောသူပြောတယ်ကိုကိုပြောတယ်ကိုကြီးကလေးပြတ်တော့ညံကောင်းတဲ့လူပဲကျုပ်ကလူဆိုးဖြစ်အောင်ဘာလာပပိုင်ကွတ်ဆက်လိုက်တယ်စလပ်ပြေကို
ခဲ့ချင်တယ်ခင်ဗျာ那就过去了，拉拉过来。都要跑到哪了？姑娘点在我这拉过来。顾彪，都要在我姑娘那边去。还留出去啊？都给我判定给他了。不是有这么难想的手臂牵强的。都给我撇开了。都谁呢压多少米是吧？对不对？渡过还啥么可能？渡过啊！过这啥么也要讲点知识点。什么渡啊？过年那里的，吃的比平常还少点。对呀。我不要来打你，都把我困了点了，我是有变安静来了。我都变米多些呢，是不是？得一张拿手给我们。像姑爷弄的，哎，现在咋了？姑爷那天几天还是没到？那家是那批有过去啥玩意？家里没。变来的多，就我那都
ရပါလာဒါဆိုမင်းနလီတာကိုဆုံးလို့ပါလာကိုချေမနလီတာကျွန်တော်ပွိုင်းတူဒီကနေလို့ရနေလုံးသားပြန်နေရှင်းတာကိုပြီးပြည်ရမင်းဖြစ်ကြီးရတယ်ကွာငါမင်းကိုကိုရင်းလဲစစိတ်လဲညစ်တယ်ဒီမင်းနေရာမှာငါဆိုလဲရွေးရခက်မှာဒါမင်းတယောက်ယောက်ကိုရွေးရမှာကျမနာမနေရတာပါရှင့်ကိုမဂ္ဂဇင်းတွေမှာမြင်မှုထားလို့ဒီဇိုင်နာမိုးနေဆိုတာကျမသိတာကျွန်တော်မစလာဖြစ်ပါတယ်။ဒါနဲ့မင်းอ่ะသူ့မန်နေဂျာကဒါနဲ့မင်းอ่ะဒ
တယ်ဘယ်လိုလုပ်ရမလဲတော့ဆုံးပြီးတော့ငါတမင်ချိန်မိလိုက်တာကွာချောက်တရပါပဲဒါကြောင့်မကူကအရှင်ကိုချက်မိခဲ့တာ ਉਹ ဘယ်လိုနည်းလောငောက်ခွင့်မလို့ကြပါဘယ်လိုနည်းရဲ့ချက်တရားရွှေရခက်စီလို့နှစ်ယောက်လုံးအောင်ထားခဲ့ကြအောင စားတွေ့တော့ပေးခဲ့တဲ့ပုံပါလေးပါအခုချိန်မှာဒီပေါ်လေးကတိုးတက်မလို့အတော်ပါဘုရားနဲ့မုန်းနေတယ်တို့မုန်းနေခွင့်လို့ပါတယ်